ကွာတော့သမီးရေငငယ်တော့တော့မကြီးကငယ်သေးတာပေါ့ငယ်သေးရွယ်မှာမကြီးတွေ့ကင်မီရတယ်ဆိုတာလေဒါဂုံစရာတစ်ခုပေါ့နော်လူပုံလေမှာချိမြောက်ခံရတယ်ဆိုတာဒါပေမဲ့မကြီးဒီတဲ့ရွယ်ရောက်လာတဲ့ခါကျတော့အကင်မီရောက်ဖို့ဆိုတာခက်ခဲလာတယ်သူတို့ကအမျိုးသမီးဇက်ဆောင်စုရောက်ဖို့ဆိုတာမကြီးမှာ chance ကအရန်နေပါပြီဘာလို့လဲဆိုတော့မကြီးရဲ့အသက်ရွယ်ရအဲ့တော့အခုချိန်မှာဒီစုကိုဒီအသက်ရွယ်မှာရတဲ့အတွက်ကိုကိုကျင့်တတ်တယ်ကျုပ်နဲ့တည်းမ ాయి အလုပ်ကိုတချာလုပ်ခဲ့တာပဲလို့ကိုကူကိုလည်းပြတိဖြစ်နေတယ်မ ాయి ရှင်တော့လေအများရန်တွေးဘူးတယ်အခုနဲ့အတူတူအကယ်ဒမီရချင်လိုက်တာကိုရအောင်နဲ့အတူတူအကယ်ဒမီရချင်လိုက်တာဘာလို့လဲဆိုတော့မ ాయి အခု2ယောက်လေကိုရအောင်တို့ကိုရအောင်တို့ဆာလူပညာလုပ်တဲ့ဟိုမ ాయి ဒီလုပ်ကိုစဝင်လာတဲ့ချိန်မှာသူတို့2ယောက်နဲ့မ ాయి ကစပြီးဝင်လာတာဆိုတော့သူတို့2ယောက်နဲ့အတူတူမ ాయి ကအကယ်ဒမီယူချင်တာအခုတော့ပြည်ပြီပေါ့အခုကအဲဒီပေါ်မှာညီမတယောက်လိုသမီးတယောက်လိုအာမတိသေးတဲ့တခြားဆောင်းချောက်မှုတွေအများကြီးမ ాయి ကိုဆောင်းချောက်ခဲ့တာအခုရမှမဟုတ်ပါဘူးတသက်လုံးလိုလိုပါပဲအမ ాయి ကလည်းကို့အပေါ်မှာဆိုရင်ကိုလိုလဲချစ်တယ်အဖေလိုလဲအားကိုးတယ်ကိုက perfect မ ాయి လည်းလုံးဝဒီကလေးမ ాయి တော့အသက်ကြီးလာခါကျတော့ဒီရုပ်ရှင်စီယုံနဲ့ပတ်သက်လို့မ ాయి တော့ဝိုင်းလောက်ရတာလေအဲ့လိုခေါ်ကြလို့နေရဆို6လောက်တည်တော့တောင်းတယ်မောတော့မောတယ်ဒီကလေးပြတဲ့ခါကျတော့ကို့မလေးမကြည့်တော့မကြည့်နိုင်အော်တော်သေးငါတို့လည်းဘေးဆုံးရောက်သွားတော့မော်နီတာကြီးပဲထိုင်ကြည့်နေရတယ်လို့အဲ့လိုတော့ပြောနေရသေးတယ်။ဒါပေမဲ့လေလေအဲ့လိုမိမိမူလေးရတာလည်းမကြီးဝမ်းသာတယ်။ကိုဝင်းနဲ့ထွက်ရတာလည်းဝမ်းသာတယ်။ကိုညုံမင်းနဲ့ရတာလည်းဝမ်းသာ။မကြီးကဝမ်းသာနေတာပါပဲ။ကွာတော့သမီးရဲ့ငငယ်တုန်းကတော့မကြီးကငယ်သေးတာပါ။ငယ်သေးတဲ့အတွက်မကြီးအတွက်ကင်မီရတယ်ဆိုတာလည်းဒါဂုံစရာတစ်ခုပေါ့နော်။လူပုံလေမှာချိမြောက်ခံရတယ်ဆိုတာ။ဒါပေမဲ့မကြီးဒီတဲ့ရရောက်လာတဲ့ခါကျတော့ကင်မီရဖို့ဆိုတာခက်ခဲလာတယ်။သူတပြည့်အမျိုးသမီးဇက်ဆောင်စုရဖို့ဆိုတာမ ాయి မှာ chance ကအရန်နေပါပြီ။ဘာလို့လဲဆိုတော့မ ాయి ရဲ့အသက်အရွယ်ရ။အဲ့တော့အခုချိန်မှာဒီစုကိုဒီအသက်အရွယ်မှာရတဲ့အတွက်ကိုကိုကျင့်တဲ့ကျိုးနဲ့တဲ့မ ాయి အလုပ်ကိုတခြားလုပ်ခဲ့တာပဲလို့ကိုကိုကလည်းပြတိဖြစ်နေတယ်။အစ်ပါပဲ။တိတိုင်းနေတဲ့အစ်ပါပဲ။ဒီဒီလေးလည်းပြောရှာပါသေးတယ်။ तू ကဟိုဘာလဲ stage show ရှိတော့လေ။ तू ကကလောကသွားမှာမ ాయి ရဲ့သမီးကမလာနိုင်ဘူး။ तू ကလည်းဒီထဲမှာဟိုနာမုံနဲ့အခရာပါတော့လေ။ तू လည်းပါတာဆိုအော်မိုင်းညီမတွေကတော့အင်မတန်ချစ်ဖို့ကောင်းပါတယ်အလုံးကိုကျေးဇူးတင်ပါတယ်ဟောမေးဘူးလို့လဲတော်ပြီလေကျေးဇူးပါပါနော်ဒီကနေ့တင်ပါတယ်အော်ခုနကမိုင်းပြောလိုက်သေးတယ်ဟိုဒီစုကိုမိုင်းရတာမိုင်းထက်မိုင်းမိဘတွေကလည်းပူပြောမယ်ပြည့်ခါကြတော့မိုင်းကိုချစ်တယ်မိုင်းဖန်တွေကသူတို့တွေကပူပြောမယ်မိုင်းသူတို့ကိုပြောအောင်လုပ်ပေးနိုင်တဲ့အတွက်ရမ်းဝမ်းသာမယ်